ဘောအားမလျှော့ပါနဲ့ဘောနော်ဆရာထက်တန်တကယ်ဖြစ်ပါတယ်ဘောနော်အရန်ကိုနေမအညာမအညာလည်းဒီအကြောင်းပဲတွေ့မနဲ့လည်းဒီအကြောင်းပဲတွေ့နေလည်းလည်းဒီအကြောင်းပဲတွေ့အလုံးစုံမှာအလုံးအသက်ကုန်နေရခြင်းနဲ့မှုကိုအပြည့်ထက် Oh my god wow စိတ်တွေအရန်ဒီထဲမှာပဲတရားရခိုင်လုံးနှိပ်ပြီးရှာရတာပါဒီလားအဲ့တော့အရန်စိတ်အားထက်တန်လာရင်တကယ်ရပါတယ်3 2 1ညီမနာမည်ကတော့ငိမ့်တီဗီကျော်ပါဘာဘီမက ानिकल နဲ့ပေါ့နော်ဘီမက ानिकल နဲ့ဆိုပေမဲ့ quantity survey အလုပ်ကိုကိုကြီးရဲ့အာ guide လုပ်ပေးတဲ့အတန် batch 4မှာပေါ့နော် join ပြီးတော့အလုပ်ရှာတဲ့သူပါ You can do it အလုပ်ရှာခဲ့တာတော့ဒီမှာ philosophy နဲ့ဆိုတော့ဒီရန်ကုန်မှာတော့ experience တော့ရှိခဲ့ပြီးသားပေါ့နော်ရှိခဲ့ပြီးသားဆိုတော့အဲ့ဒီကိုရဲ့ experience နဲ့ကိုင်းညီတဲ့အလုပ်ကိုပဲစာလုံးမှာရှာခြင်းနဲ့ပေါ့ရှာခြင်းနဲ့နောက်ပြီးကျတော့ agency fee လည်းမကုန်အောင်အဲကိုညီရဲ့ guide လုပ်ပေးတဲ့တင်တန်းလေးမှာ join ဖြစ်ခဲ့တယ် join ဖြစ်ခဲ့တော့ညီမလေးတို့ရဲ့ batch 4မှာဆိုရင်သူကတော့25ယောက်ပဲရှိသေးတယ်ပေါ့အာ join တဲ့အခါမှာဒီ email တွေဘယ်လိုပို့ရမလဲဟိုပေါ့အာနီးစနစ်မှန်မှန်ပေါ့နော် email ပို့ရမှာ၄နောက်ပြီးကျတော့ resume ပြင်တာလေလာခဲ့တယ်ပေါ့နော်လေလာခဲ့ပြီးတော့စပြီးတော့အလုပ်ရှာခဲ့တယ်အဲ့ဒီမှာတချို့ကတော့ BCA မေးတွေရှိတာပေါ့BCA မေးတွေလည်းပို့လို့ရတယ်ဒါပေမဲ့ညီမလေးကကြတော့ BCA မေးတွေအပြင်ဟိုမှာကိုယ့်ရဲ့ experience နဲ့ guide ကြီးရဲ့အလုပ်ကိုရှာခြင်းနဲ့အတွေ့အကြုံမလို့ကိုယ်ခဲမှာရှာတယ်ဟိုအလုပ်ရှာပုံရှာနည်းလေးပေါ့နော်ရှာပုံရှာနည်းလေးကတော့ကိုယ်ခဲမှာဒီ facet company တွေအကုန်လုံးကိုရိုက်ရှာတယ်ရိုက်ရှာပြီးတော့သူတို့ရဲ့ contact တွေကိုအာ email လိပ်စာတွေကိုလိုက်မှတ်တယ်လိုက်မှတ်ပြီးတော့အစဲတစ်ခုမှစုလိုက်တယ်အဲစုပြီးတော့ဟိုတနေ့ကိုတားခတ်ထားလိုက်တယ်ပေါ့နော်ဒီနေ့က300ပို့မယ်ဟာ email 300နဲ့အဆောင်ရည် 300နဲ့စပို့ပြစ်တာပေါ့ဒီကိုကြီးတင်နှန်းမှာမ join ခင်တော့လည်းပို့တော့ပို့တယ်ကွာပို့တယ်ဆိုရင်လည်းအဲ့လိုမျိုး300ပို့ရကောင်းမနားမလဲဘူးအဲတနေ့ကို10-20ပို့ပြီးတော့ရင်ကိုကူကိုအရန်များနေပြီလို့ထင်တာပေါ့အဲဒါပေမဲ့ကိုကြီးရဲ့တင်နှန်းမှာ join လိုက်တဲ့အခါမှာတော့ကိုကို300ဆိုတာတော့မတကယ်ကိုအနည်းဆုံးကွာအနည်းဆုံးဆိုရင်မကိုက300ဆိုတော်တော်များနေပြီထင်ပြီးတော့ငါတနေ့ကို300ရအောင်ပို့နိုင်ရမယ်ဆိုပြီးတော့ target တစ်ခုထားလိုက်တယ်။အာ target တစ်ခုထားပြီးတော့အာ email တွေကိုဟို QS email တွေစုတယ်။အာနောက်ပြီးကြတော့ဒီ website ကနေရှာထားတဲ့ email တွေစုတယ်။စုပြီးတော့ဒီ website ကနေကြတော့ကိုရဲ့ဟိုတခြားဒီ experience ဂျင်တူတဲ့ company ကိုပဲတခြားရှာထားတာဆိုတော့အဲ့ဒီ email တွေကိုတက်တက်ပို့တယ် BCA email တွေကိုတက်တက်ပို့တယ်အဲ့ဒီခါမှာ BCA email တစ်စောင်ကို BCA email 50ထည့်ပြီးတော့ပို့လိုက်တယ်ပေါ့နော်တူမာတစ်ခုအဲ BCC မှာအဆောင်45စောင်49စောင်ထည့်လိုက်တယ်ပေါ့ email အခုရေ49ခုထည့်လိုက်တယ်အာထည့်ပြီးတော့မနေ့ဟိုရုံးသွားနေရတယ်ကွာရုံးတစ်ဖက်နဲ့ email ပို့ရတာဆိုအချိန်တိုင်းတော့မရဘူးမရတဲ့အတွက်မနေ့စစောထားမနေ့စစောထားဖျားရှုပ်ခိုးဖျားရှုပ်ခိုးပြီးပြီဆိုတာနဲ့အာကော်ဖီတောင်းရင်တစ်ဖေးတောင်းရင်နဲ့မနေ့စာစားတဲ့အချိန်မှာ email တွေကိုတန်းစီရေးပြီးတော့အကုန်ဆန်းဆိုပြီးစမ်းလိုက်တယ်စမ်းပြီးသွားတဲ့အခါမှာယုံသွားတယ်အာယုံကပြန်လာပြီဆိုတာနဲ့ email တွေပြန်ရှာတယ်အာ website တွေလည်းဝင်နေရှိသမျှအကုန်လုံး company တွေအကုန်လိုက်လံနေလှမ်းပြီးတော့တချို့ဆိုရင်website တွေထဲမှာ email လိပ်စာမရေးထားတာတွေရှိတယ်ကွာ email လိပ်စာမရေးထားတဲ့ဟာတွေဆိုရင်အာ whatsapp number တွေရှာတယ် whatsapp number တွေကနေသွားပြီးတော့အာနင်တို့စီမှာအာအလုပ်ခေါ်အလုပ်များလိမ့်လက်နေရရှိသလားပေါ့ QS တွေလိမ့်လက်နေရရှိသလားဆိုပြီးသွားမေးတယ်မေးပြီးတာနဲ့ whatsapp တွေကနေလည်းအကုန်လုံးလိုက်ဆက်သွယ်တယ်ဆက်သွယ်ပြီးတော့အဲ email တွေပို့တယ်ပေါ့အဲ့လိုမျိုးပို့လိုက်တဲ့အခါမှာအာ16ရက်မြောက်နေ့ပေါ့နော်16ရက်မြောက်နေ့လည်းရောက်တော့အလုပ်ရတယ်အာအင်တာဗျူးရတယ်ပေါ့အင်တာဗျူးရတယ်ဆိုတာပထမဦးဆုံးတစ်ခုကကြတော့ WhatsApp ကနေပဲခေါ်တာပေါ့ WhatsApp ကနေပဲခေါ်တာသူကကြတော့စာလုံးဝရှိတယ်မှတ်လို့အာတောက်ချာနေဘယ်နှစ်နာရီဘယ်နှစ်နာရီအာဘယ်လိပ်စာကိုလာပြီးတော့အင်တာဗျူးအာအင်တာဗျူးလာထိုင်မှာဆိုပြီးတော့ပို့လာတယ်သူကကြတော့ WhatsApp ကနေဒါရိုက်ဆက်သွယ်လာတာဒါပေမဲ့ကိုကအဲတုန်းကကြတော့စာလုံးမှာမရှိနေဘူးရန်ကုန်မှာပဲရှိနေတာပေါ့နော်ရန်ကုန်မှာပဲရှိနေတာဆိုတော့သူကအာကန်ဆယ်ဖြစ်သွားတယ်အဲ့ဒါတော့အင်တာဗျူးလိုက်ရအောင်ပေါ့နော်နောက်ပြီးကျတော့နောက်ထပ်အင်တာဗျူးတစ်ခုကကျတော့အာအေဂျင်စီကနေပဲလာအေဂျင်စီဆိုတာကကိုက
ကိုငှားတဲ့ agency မဟုတ်ဘူးကိုကအပ်လိုက်တဲ့ agency မဟုတ်ဘူးဒီဆာလုံးဘက်ကဟိုကိုကဟို CV form တွေကလည်းအများကြီးတင်တာကွာ website တွေမှာလည်းတင်လိုက် job street တွေမှာလည်းတင်တယ် indeed တွေမှာလည်းတင်တယ်ဆိုတော့ကို CV form ကိုအဲ့ဒီရဲ့ဒီ agency ကရသွားတယ်လို့ထင်တာပဲဟိုဖုန်းခေါ်လာတာတော့ company ကတတိကတိုက်ရိုက်တော့ဖုန်းခေါ်လာတယ်ခေါ်လာပြီးတော့သူက interview နိုင်လားပေါ့နင်မြန်မာပြည်မှာလားပေါ့အာနင်ဘာအလုပ်လုပ်လဲဆိုပြီးဖုန်းခေါ်လာပြီးတော့မေးလာတယ်မေးလာတော့ကိုကသူ interview ချင်လို့ပါတဲ့နင်က facial fee မှာအလုပ်လုပ်နေရဲ့အာ US အနေနဲ့ရှောက်ထားတာတွေ့တယ်ပေါ့တွေ့တယ်ဆိုတော့နင်ကငါတို့ interview ချင်တယ်ဆိုတော့ okay view လေးဆိုပြီးတော့ interview ကြည့်လိုက်တယ် view ကြည့်လိုက်တဲ့အခါမှာအာ interview တွေမေးတယ်ပေါ့မေးတယ်ဆိုတော့นี่มานมาบันเนี่ยရှိတယ်အဲ့ဒီအဲ့ဒီရဲ့ interview ကတော့တိုင်းဟိုအလုံးပိုင်းဆိုင်ရာတိတ်မမေးဘူးပုံကိုရေးရတယ်မေးတယ်အာနေမောင်နမဘယ်နှစ်ယောက်ရှိလဲဟာနင်နာမည်ဘယ်လိုခေါ်လဲပေါ့เนาะနောက်ပြီးကြတော့နင်ရန်ကုန်မှာအခုရန်ကုန်မှာလားနင်ဘာလုပ်နေလဲနင်တို့လုပ်တွေကဘယ်လိုလုပ်ရတာလဲနင်တို့လုပ်မှာလူဘယ်နှစ်ယောက်ရှိလဲအဲ့လိုတွေမေးရမေးပြီးတော့ quotation တင်ပုံတင်ပြီးအကြမ်းမြင်းလေးမေးတယ်ပေါ့quotation တစ်စောင်တင်မယ်ဆိုရင်နင်ဘယ်ကစလုပ်ရလဲနောက်ပြီးကြတော့အမ်ဘာတွေလုပ်ဖို့လိုလဲ quotation မတင်ခင်မှာနင်ဘာတွေပြင်ဆင်ရလဲပေါ့အဲ့လိုမျိုးအကြမ်းမြင်းလေးတွေမေးတယ်အာမေးပြီးတော့ interview တယ်ပေါ့ interview ရဲ့အခါမှာကိုလည်းသူမေးတာဖြစ်အာမိသားစုကိစ္စတွေမောင်နှမကိစ္စတွေမေးတယ်အမေကဗမာနေရလဲအဖေကဗမာနေရလဲအာနင်စလုပ်လာရင်နင်မိသားစုလမ်းနေမှာပေါ့အာနင်မဟိုပေါ့နော် boyfriend ရှိလားလမ်းနေလားအဲ့လိုတွေပါမေးတယ်ကွာအာနောက်ပြီးကြရင်ဘယ်နှစ်နှစ်နေနေဖို့စဉ်းစားထားလဲဘယ်နှစ်နှစ်ပြီးမှပြန်มาလဲဟာအဲ့လိုမျိုးတွေမေးတယ်ပေါ့မေးပြီးတော့သူနဲ့ကိုနဲ့စကားရေးပါးကိုင်ညီပြီးသွားတော့ဖြေသွားပြီးပြီးအဲ့ဒါဆိုရင်နင် aspect တင်ပေးမယ်ပေါ့ကိုကမေးလိုက်တယ်ငါ့ aspect တင်ပေးနိုင်လား aspect တင်ပေးနိုင်လဲဆိုရင်ငါအလုံးလုံးမယ်ပေါ့ okay တဲ့ तू က aspect လျှောက်ပေးမယ်ရတယ်တဲ့ဒါပေမဲ့သူတို့ကတော့မလျှောက်ပေးဘူးအာဟိုကနေသူတို့ရဲ့ agency နဲ့ရှောက်ပေါ့နော်သူက interview ရောင်တစ်ခုလေးတင်ပြီးသွားပြီကွာပြီးသွားပြီတဲ့အခါမှာသူကအကုန်လုံး agency နဲ့လွှဲလိုက်ပြီ company ဘက်က agency ပေါ့နော် company ဘက်က agency နဲ့လွှဲလိုက်တယ်လွှဲပြီးတော့အစားအစား aspect တင်မဲ့ကိစ္စတွေအကုန် agency ကတာဝန်ယူလိမ့်မယ်နင်းရဲ့နေလက်မှတ်တွေ agency နဲ့ပဲအကုန်ကြံတဲ့စာရွက်စာတမ်းတွေ confirmation letter တွေ contract ကိစ္စတွေ agency နဲ့ပဲစကားပြောပါဆိုပြီးတော့ချိန်လိုက်တယ်အဲ့ဒီခါမှာကိုလေ agency နဲ့ okay ပေါ့နော်ဟာပထမဆုံးရတဲ့အလုပ်ဆိုတော့ကိုလက်ခံလိုက်တယ်ပေါ့လက်ခံလိုက်တဲ့အခါမှာ agency ကဖုန်းဆက်လာတယ်ဖုန်းဆက်လာပြီးတော့ agency fee 3500ပေးရမယ်ပေါ့ဟော okay ပေါ့မစိုးဒါဖြစ်လဲအလုပ်ရရင်ပြီးရောဆိုပြီးတော့ agency fee 3500ကိုလက်ခံလိုက်တယ်ဒါဆိုလဲငါလုပ်မယ်ပေါ့ဒါမဲ့ငါတပရိတ်ထဲတော့3500ငါမပေးနိုင်ဘူးဘာလို့လဲဆိုတော့အဲ့ agency ကိုကလည်းမသိဘူးဟို company ဘက်ကငှားတဲ့လူဆိုတော့သူကတော့ဆာလုံးမှာယုံခွဲတွေပါရှိတယ်ပေါ့အဲဆာလုံးကယုံခွဲမှာနေလာပြီးလဲကြည့်နိုင်တယ်ဘာညာပြောတာပေါ့ okay ကိုလည်းအလုပ်ရရင်ပြီးရောဆိုပထမတစ်ခုကိုလက်ခံကြည့်လိုက်တယ်လက်ခံပြီးတော့ तू ကပြောလာရတဲ့ aspect မတင်ခင်မှာနင်းဟိုက900တွင်းရမှာအဲ့ဒါဆို aspect မတင်ခင်မှာဆာရဲဆာတိုင်းကြည့်ဘာညာကွီးကွားပေါ့ agency fee 3500ကိုမှ तू 900အရင်တွင်းအဲ့ဒါဆို okay ကို900တွင်းမယ်ဆိုပြီးတော့ agency fee 900တွင်းလိုက်တယ်တွင်းပြီးတော့ तू aspect တင်ပေးတယ်တင်ပြီးတဲ့အခါမှာတကယ်လည်း aspect ကကြတယ်ကွာတပတ်လောက်နေတော့ aspect ကကြတယ်အ aspect ကြတဲ့အချိန်ကြတော့မှဘလို့ဖြစ်လာလဲဆိုတော့ agency ကနည်းနည်းလေးစကားလေးတွေမာလာတယ်ကွာစကားပြောတာဟိုနည်းနည်းအာနာတန်နေပါလာတယ်ပေါ့နင်ဘယ်နှစ်ချက်ချင်းလာမယ်ကိုကရန်ကုန်မှာဟန်နိုဗာလွှဲလို့ကမပြီးသေးဘူးမပြီးသေးတဲ့အခါမှာ agency ကအနေက28ရက်နေလားမသိအတင်းနေလားခိုင်းတာကိုရဲ့ဟိုဟန်နိုဗာရန်ကုန်မှာဟန်နိုဗာလွှဲနေတဲ့ဒိတ်က9ရက်နေမှပြီးမှာကွာအဲ့တော့ဟန်နိုဗာဤတဝက်တစ်ပြည့်နဲ့လည်းလာလို့ကမရဘူးမရတဲ့အခါမှာဟို agency fee ဟို agency ကလည်းနည်းနည်းတင်းနေပြီကွာနင်းနဲ့အဲ့လိုမျိုးဟိုကိုက9ရက်နေမှပြီးမှာဆိုတော့လေနက်မှတ်ကိုမတက်နိုင်ဘူးဆိုပြီးတော့ကိုက9ရက်နေဖြတ်လိုက်တယ်အနည်းဆုံး9ရက်နေဖြတ်တယ်ကိုရနေဖြတ်တာ哦အဲကိုရနေလင်းလက်မှတ်ဖြတ်ရကောင်းမလားဆိုပြီး agency ကပြောတာဆိုတာပေါ့ရန်နေတက်တာပေါ့ agency နဲ့ရန်နေတက်တော့ okay အဲအဲ့ဒီအချိန်မှာကိုကတခြားအလုပ်တွေကိုလည်းရှာနေတာကွာတခြားအလုပ်တွေကလည်းရှာနေတယ်ဒီဟိုဒီအလုပ်တစ်ခုရထားပေးမယ်လေတခြားအလုပ်တွေရှာတာကိုကမရက်ဘူးမရက်တော့ဟိုကန်ကောင်းချင်တော့အဲ့ဒီ agency နဲ့စကားပြောနေတော့မပြီးသေးခင်အချိန်နှမှာနောက်ထပ် interview တစ်ခုရလာတယ်နောက်ထပ် interview တစ်ခုကတော့ WhatsApp ကနေ
အာဆက်သွယ်လာတယ်ပထမတော့အခုအလုပ်လက်ရှိလုပ်နေတဲ့အလုပ်ပေါ့အဲလက်ရှိလုပ်နေတဲ့အလုပ်ကနေပြီးတော့ဆက်သွယ်လာတယ်ပထမအဆုံးသူတို့ပြောထားတာကပထမတော့ကိုတာမရှိလို့ expert မရှိလို့ဆိုပြီးတော့အင်တာဗျူးတော့ခေါ်ခြင်းနဲ့ကိုတာမရှိရဲ့ပြဿနာသူတို့ကုမ္ပဏီမှာဖြစ်နေတယ်ဆိုပြီးတော့အရင်က WhatsApp မှာနည်းနည်းပြောထားတာလေးရှိရကွာဒါပေမဲ့အခုချိန်မှာသူကကြတော့ငါတို့ရဲ့ expert နဲ့ကိုရှောက်ပေးနိုင်ပြီတဲ့နင်းအခုပါလုံနေလေအလုံးလုံးနေပြီလားလို့မေးလိုက်တဲ့အခါမှာဟာကိုလည်းအရန်ပျော်သွားပါဟာအဲ့ဒါဆိုရင်တော့ငါမလျှောက်ရသေးဘူးဟာငါအလုံးလျှောက်နေတော့မရှိသေးတာပေါ့ပုံမှန်လေးလေးပြောလိုက်တယ်ငါအလုံးတစ်ခုတော့လက်ခံထားတယ်ဒါပေမဲ့ငါ့ကိုသူက expert တော့ရှောက်ပေးနေပြီပေါ့ရှောက်ပေးနေတဲ့အချိန်မှာအစပကလည်း approve ဖြစ်သွားပြီ approve ဖြစ်ပြီးရခါမှာကိုကလေနက်မကလည်းဖြတ်လိုက်ပြီကွာကိုရဲ့နေ့ဒီပထမ interview ပေါ့ပထမ interview expert ကလည်း approve ဖြစ်သွားတဲ့အခါမှာလေနက်မဖြတ်ပြီးကမှနောက်ထပ် company တစ်ခုကဆက်သွယ်လာတာဆက်သွယ်လာတော့သူကနင်းကငါတို့ expert လျှောက်ပေးနိုင်ပြီနင်းအလုံးလုံးနေပြီလားဘာလားညာလားမေးတာပေါ့မေးတဲ့အချိန်မှာကိုကဒီဘက်က agency နဲ့လည်းနည်းနည်းကတင်းနေပြီစကားတွေပြောရတာအဆင်မပြေနေတဲ့အချိန်မှာနောက် company တစ်ခုကကိုကန့်လန့်လာတယ်ကွာကန့်လန့်လာတော့ကိုကလည်း interview ကြည့်လိုက်တယ် interview ကြည့်တော့အားလုံးအဆင်ပြေသွားတယ်အဆင်ပြေတော့ okay ငါဒီဘက်ကကိုပဲလက်ခံလိုက်တော့မယ်ပေါ့နော်ဒီဘက်က agency ကိုငါ cancel လိုက်တော့မယ်ဆိုပြီးဆုံးဖြတ်လိုက်တယ်ဆုံးဖြတ်လိုက်တဲ့အခါမှာပထမဆုံးအလုပ်ဆိုတော့နည်းနည်းတော့လည်းကြောက်တာပေါ့ cancel လုပ်တာလုပ်တော့မလုပ်ရဘူးကွာမလုပ်ရပေမဲ့အလိုမျိုးဆုံးဖြတ်ချက်အသေးချာချပြီးတော့မတက်နိုင်ဘူးဒုတိယလုပ်ကိုငါလက်ခံပြီးတော့ပထမလုပ်ကို cancel လိုက်မယ်ဆိုပြီးတော့ cancel ပြစ်လိုက်တယ် cancel လိုက်တဲ့အခါမှာ agency ကနည်းနည်းတင်းပြီးတော့ကိုယ်ကိုညစ်တာပေါ့နင်းရတဲ့ expert နဲ့ expert ကိုငါတို့က cancel ပြီးမှနင်းနောက်တစ်ခုတင်လို့ရမှာငါတို့ cancel မပေးနင်းနောက်တစ်ခုတင်လို့မရဘူးပေါ့နော် तू ကကိုယ်ကိုညစ်တာပေါ့ညစ်တဲ့အခါမှာကိုယ်ကလည်းအေးရတယ် तू ကနင်းက cancel စီခြင်းနဲ့ဆိုရင်နဲ့ expert ကို cancel စီခြင်းနဲ့ဆိုနင်းကဒေါ်လာ900ထပ်ပေးရမယ်လို့ပြောတယ်ပြောတဲ့အခါမှာကိုကဒေါ်လာ900တော့ငါထပ်မပေးနိုင်ဘူးနင်းကဆက်မပေးခြင်းလည်းနေဘာမှမဖြစ်ဘူးပေါ့ကိုဘက်ကလည်းနင်းနေဟိုပေါ့နင်းနေမာပြရတာပေါ့နင်းကဆက်မပေးခြင်းလည်းနေဘာမှမဖြစ်ဘူးငါအလုပ်လျှောက်ဖို့လည်းမဟုတ်ငါမှမိသားစု issue ရှိလို့ငါစာလုံးမှာအလုပ်မလုပ်ဖြစ်တော့ဘူးငါမ join ဖြစ်တော့ဘူးဆိုပြီးတော့ agency ကိုအဲ့လိုမျိုးနည်းနည်းလေးတင်းပြီးပြောလိုက်တယ်ပြောလိုက်တဲ့အခါမှာသူကတော်တော်နဲ့မကန်ဆယ်ပြီးနှစ်ရက်လောက်ထိကမကန်ဆယ်ပြီးမကန်ဆယ်ပြီးတော့ဒီဘက်ကအလုပ်ကလည်း interview အောင်ပြီးကမှကို expect တင်ပေးလို့မရသေးဘူးကွာအချိန်ကြီးအလုပ်ဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာ agency နဲ့ပြောရတာအဆင်မပြေတော့ကို interview ထားတဲ့ဟိုပထမ interview ထားတဲ့တတိယကိုပဲဟိုသွားပြီးတော့ဖုန်းဆက်ပြီးပြောလိုက်တယ်sorry ပါဟို sorry ပါ miss lee ပေါ့နော်ငါနင်တို့ company မှာအလုပ်မလုပ်ဖြစ်တော့ဘူးငါမှမိသားစု issue လေးရှိလို့ငါ invitation လုပ်တဲ့အတွက်ကျေးဇူးတင်ပါတယ်ငါ expect လေးကို cancel ပေးပါပေါ့ဟဲ့cancel ပေးပါလို့ပြောလိုက်တဲ့အခါမှာသူက cancel ပေးလိုက်တယ်အဲ့လေတထင်းကိုဖုန်းဆက်ပြီးမှပဲသူက cancel ပေးတာကွာအဲ့ဒါနဲ့ဟို expert က cancel ဖြစ်သွားရောဖြစ်သွားတော့ဒုတိယ company တစ်ခုကလည်းတင်လို့ရသွားရောတင်လို့ရတော့အဲ့ဒီအခါမှာကိုဒုတိယ company ကိုရွေးချယ်ဖြစ်သွားတာပေါ့အဲရွေးချယ်ဖြစ်သွားပြီးတော့ expert လေးကြာသွားတယ်ကြာသွားတဲ့အခါမှာအဲ့လိုပါပဲသူကတော့လောလာပေါ့အနေကိုရဲ့နေ့ကိုကတော့ကိုရဲ့နေ့လင်းလက်မှတ်ကဖြတ်ပြီးပြီးတော့ခုနှစ်ရက်နေ့လည်းဟန်နိုဘာပြီးပြီဆိုတာနဲ့ကိုရဲ့နေကိုသွားမယ်လို့ပဲဆုံးဖြတ်ပြီးပြီဆိုတော့ဒါပေမဲ့ဒုတိယကုမ္ပဏီကလည်းဖြစ်ချင်တော့ကိုရဲ့နေထက်စောလို့စောလာစေချင်တော့ကွာသူတို့ကတော့သိရမလားအင်တာဗျူးအောင်ပြီးပြီဆိုရင်အဲ့လိုမျိုးဟို force ပေးတော့တာပဲအ мян လာဖို့ဒီမှနေဟန်နိုဘာပြီးမဲ့သူမရှိဘူးနဲ့အ мян မလိုက်ဒုက္ခရောက်မယ်ဘာဖြစ်တယ်ညာဖြစ်တယ်ပြောပေးမယ်လည်းကိုလည်းမတတ်နိုင်ဘူးပိုကင်းနေလည်းပြည်နေတယ်ဟိုနေနမတ်တွေမရဘူးငါကိုရဲ့နေမှပဲလာနိုင်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ပြီးတော့အဲ IP letter ရတယ်အင်တာဗျူးအောင်သွားတယ်အောင်သွားပြီးတော့အဲ့ဒီအလုံးနဲ့ပဲဒီစာလုံးကိုလာခဲ့လိုက်တယ်ပေါ့ဆိုတော့ပေါ့အင်တာဗျူးကတော့စုစုပေါင်းဒီအလုံးကိုလက်မခံခင်အတွင်းမှာတစ်ခု၂ခု၃ခု၄ခုလောက်တော့ရတယ်အင်တာဗျူး၄ခုလောက်ရတယ်အဲ့လိုမျိုးပဲဒီအခုလက်ခံလိုက်တဲ့အလုံးကအင်တာဗျူးခင်မှာလဲနောက်ထပ်ကြားထဲမှာအလုပ်တစ်ခုအင်တာဗျူးသေးတယ်သူကတော့ shop drawing ပိုင်းဆွဲခိုင်းတာပေါ့ကိုကအဲ့ဒီ QS scan drafter နဲ့အလုပ်လျှောက်တာကိုလျှောက်တော့ QS binder strong ဖြစ်ပေမဲ့ဒီ drafter ပိုင်းကကြတော့တိမိခောက်မိနည်းနည်းလေးပဲကွာနည်းနည်းလေးပဲဆိုမှနည်းနည်းလေးပဲရတာဆိုတော့shop drawing ဆွဲခိုင်းတဲ့အခါမှာအင်တာဗျူးရဲ့အချိန်မှာကိုမအောင်ပေါ့ shop drawing သူတို့ကိုပြန်ပေးတာကြာသွားတယ်ဟာသူကတော့ hand sketch လေးပေးပြီးတော့ပဲဒီတိုင်းပဲဟိုကလောက်ခိုင်းတာပေါ့hand sketch လေးဆွဲပြီးနင်းတောင်းငါတို့ဆွဲပြီးတော့ပြန်ပို့လိုက်လို့ပဲပြောတာပြောလိုက်တဲ့အခါမှာကိုလည်း
တင်းနှန်းနေအပြေးလွှာတက်တက်ပြီးတော့ဆွဲတာပေါ့ဆွဲပေမဲ့လည်းမအောင်ဘူးအဲ့ဒီရဲ့အင်တာဗျူးလေးတစ်ခုကတော့မအောင်ပါဘူးဒီကိုညိတင်းနှန်းမှာတက်လာတာအဆုစုပေါင်းဆိုရင်တော့ဟိုကတော့အင်တာဗျူးလေးခု၅ခုလောက်တော့ရတယ်ပေါ့ဒါတော့အင်တာဗျူးရတဲ့အကြောင်းလေးပါဒီအလုံးရှာနေတဲ့အခုရှာနေတဲ့ဟာအကိုတွေအမတွေညီလေးညီမောင်လေးညီမလေးတွေကိုဗာပြောချင်လဲဆိုတော့ဟိုကတော့အားမလျှော့ပါနဲ့ပေါ့နော်စိတ်အားထက်သန်တကယ်ဖြစ်ပါတယ်ပေါ့နော်အရန်ကိုနေမအညာမအညာလည်းဒီအကြောင်းပဲတွေ့မနဲ့လည်းဒီအကြောင်းပဲတွေ့နေလည်းလည်းဒီအကြောင်းပဲတွေ့အလုံးစုံမှာအလုံးအသက်ကုန်နေရချင်တဲ့မှုကိုအပြည့်ထက်စိတ်တွေအရန်ဒီထဲမှာပဲတရားရခိုင်တော့နှိပ်ပြီးရှာရတာပါဒီလားအဲ့တော့အရန်စိတ်အားထက်သန်လိုက်တကယ်ရပါတယ်ပေါ့နော်အဲ့လိုမျိုးဒီကိုလက်ရှိရှိနေတဲ့အနေအထားလေးမှာပဲကျေနပ်ပြီးတော့ထပ်တလန်းအရှိကိုတလန်းတက်ဖို့မကြိုးစားကြည့်ဘူးဆိုရင်တော့မဖြစ်လာဘူးပေါ့နော်အဲ့တော့နည်းနည်းတော့အရေးစွန်ပြီးတလန်းလောက်အရှိကိုတက်ပြီးတော့စူးစမ်းကြည့်ရင်အဆင်ပြေပါတယ်နောက်ပြီးအထူးကစိတ်အားထက်သန်မှုလည်းလိုတယ်ဆွဲရှိရှိနဲ့အလုံလျှောက်ဖို့လည်းလိုတယ်နီလန်းမှန်မှန်နဲ့အလုံလျှောက်ဖို့လည်းလိုတယ်နောက်ပြီးကျတော့ဖျားတရားလုပ်ဖို့လည်းလိုပါတယ်လို့ပြောချင်ပါတယ်အမလျှော့ပါနဲ့ပေါ့နော်